လွှတ်တော်နေရသဘောထားကွဲလွဲတဲ့အချက်တွေကိုတပိုက်ချင်းစီဆွေးနွေးပြီးအမျိုးသားပညာရေးဥပဒေကိုပြည်ထောင်စုလွှတ်တော်ကဒီကနေ့မှအတည်ပြုလိုက်ပါတယ်။ဒီဥပဒေမှာကျောင်းသားတွေပြင်ပအဖွဲ့အစည်းတွေနဲ့ကြားနာပွဲလုပ်ပြီးညှိနှိုင်းထားတဲ့အချက်တွေမရခဲ့ပေမဲ့နောက်ထွက်လာမယ့်ဆက်ဆက်ဥပဒေတွေမှာတော့ထပ်မံတောင်းဆိုလို့ရတယ်လို့အမျိုးသားလွှတ်တော်ဥပဒေချမ်းကော်မတီဥက္ကဋ္ဌကပြောပါတယ်။လွှတ်တော်နှစ်ရက်သဘောကွဲလွဲတဲ့အချက်50ချက်ရှိပြီးပြင်ဆင်လိုတဲ့အချက်24ချက်အပေါ်မှာလွှတ်တော်ကိုယ်စားလှယ်6ဦးကဆွေးနွေးပြီးအတည်ပြုခဲ့တာဖြစ်ပြီးတော့ပြည်ထောင်စုလွှတ်တော်ဆိုင်ရာဥပဒေနီးဥပဒေတွေနဲ့အညီဆက်လက်လှုပ်ဆောင်သွားမှာဖြစ်ပါတယ်ရှင်။